မင်္ဂလာညချမ်းပါရှင်2023ခုနှစ်ဇန်နဝါရီလ30ရက်ပုဒ်တခုနဲ့ညပိုင်းအာရဖေရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်တော်စုဝါရှင်တန်ဒီစီမြို့တော်ကနေစတင်ထုတ်လွှင့်နေပါပြီကျွန်မကခင်ခင်ဤပါမင်္ဂလာပါခင်ဗျာကျွန်တော်ဝင်းနိုင်ပါ ရန်ရဲမိမိသူတွေပေါ်ခွဲခြားဆက်ဆံတာတွေမလုပ်ဘဲသူတို့တွေကိုလူပေါင်ဖွဲ့စည်းတဲ့စိတ်ထက်ကွန်အားအပြည့်နဲ့ပါဝင်လာအောင်ကူညီဖို့လိုအပ်တယ်လို့ဒေါအောင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။တောင်ကိုရီးယားနိုင်ငံဖျောင်ချန်းပြည်နယ်မှာဒီကနေ့ကျင်းပတဲ့ကမ္ဘာလုံးဆိုင်ရာဖွံ့ဖြိုးရေးထိပ်သီးညီလာခံ ဆိတ်ဝေဒနာခံစားနေရသူတွေကိုပြစ်ပယ်မထားဘဲဆုံးဖြတ်ချက်ချတဲ့နေရာတွေမှာပါဝင်စေခြင်းအပြင်ပတ်ဝန်းကျင်တိုင်းဝိုင်းမှာတက်တက်ကြွကြွပါဝင်ဆောင်ရွက်လာအောင်စိတ်တက်အင်အားမြင့်တင်ပေးဖို့ရေးကြီးပါတယ်လို့ဆိုပါတယ်။ဒီညီလာခံမှာဆင်းရဲချွတ်တက်မှုပပျောက်ရေးနဲ့စိတ်တက်အင်အားချွတ်တဲ့သူတွေကိုအားပေးကူညီရေးတွေကိုအဓိကထားပြီးဆွေးနွေးနေကြတာပါ။တောင်ကိုရီးယားနိုင်ငံကိုတနင်္လာ
ါတယ်။သူ့ရဲ့၅ရက်ကြာခရီးစဉ်အတွင်းဖေဖော်ဝါရီလ၁ရက်နေ့မှာဆိုးမျိုးသားတက္ကသိုလ်ကျောင်းသူကျောင်းသားတွေနဲ့တွေ့ဆုံမိကွန်းပြောကြားပြီးတဲ့နောက်ညနေပိုင်းမှာကိုရီးယားရောက်မြန်မာတွေနဲ့တွေ့ဆုံမယ်လို့လည်းသိရပါတယ်ရှင်။မြန်မာတပ်မတော်ကတပ်ပိုင်မြေဖြစ်သိမ်းယူထားတဲ့လေယာဉ်မြေတွေကမလို့အဖဲသိမ်းဆဲထားတဲ့လေယာဉ်မြေတွေကိုမူလပိုင်ရှင်လယ်သမားတွေကိုပြန်ပေးဖို့ရှိတယ်လို့သိရပါတယ်။ဒါအပြင်တပ်ပိုင်မြေဖြစ်ဆက်ပြီးသိမ်းထားမဲ့လေယာဉ်မြေတွေကိုလည်းကာလပေါက်ဈေးနဲ့ပြန်ပေးဖို့စီစဉ်နေတယ်လို့ပြည်ထောင်စုလွှတ်တော်လေယာဉ်မြေသိမ်းဆဲခံရမှုစုံစမ်းရေးကော်မရှင်ကပြောပါတယ်။နိုင်ငံတော်ဝန်လေယာဉ်မြေသိမ်းဆဲခံရတာတွေနဲ့ပတ်သက်လို့စုံစမ်းရေးကော်မရှင်နဲ့ကာကွယ်ရေးဝန်ကြီးဌာနကဗိုလ်ချုပ်မင်းနိုင်တို့နေပြီးတော့မှ၂ရက်ကြာဆွေးနွေးကြပြီးအခုလိုသဘောတူညီချက်ရခဲ့တာဖြစ်ပါတယ်။စစ်တပ်ကသိမ်းထားတဲ့လေယာဉ်မြေတွေနဲ့ပတ်သက်လို့တိုင်ကြားထားတဲ့အမှု428မှုရှိပြီးဒီတိုင်ကြားချက်တွေကိုကာကွယ်ရေးဝန်ကြီးဌာနကစစ်စစ်ဆောင်ရွက်ပေးနေပြီလို့လဲတွဲဘက်စစ်တောက်ချုပ်ဗိုလ်ချုပ်မင်းနိုင်ကပြောကြောင်းသိရပါတယ်။ဒီကနေ့မှလည်းဆောက်လေဝန်ကြီးဌာနကတင်ယူထားတဲ့လေယာဉ်မြေတွေနဲ့ပတ်သက်ပြီးစုံစမ်းရေးကော်မရှင်ကိုတိုင်ကြားထားတဲ့အမှု52မှုနဲ့ပတ်သက်လို့ကော်မရှင်ဖွဲ့နဲ့ဆောက်လေဝန်ကြီးဌာနတောင်းရှိသူတွေနေပြီးတော့မှတွေ့ဆုံဆွေးနွေးခဲ့ကြပါတယ်ခင်ဗျာ။ကချင်ပြည်နယ်မိုးကောင်းမြို့နယ်နမ်မတီဒေသမှာအစိုးရတပ်နဲ့ KIA တပ်တွေတိုက်ပွဲအပြင်းထန်ဖြစ်ပွားပြီးလူနေအိမ်တွေပေါ်လက်နက်ကြီးကြီးကျရောက်ပတ်ကွဲခဲ့တဲ့အတွက်အချက်သားနှစ်ဦးသေဆုံးခဲ့ပါတယ်။နမ်မတီဒေသမယန်းကျေးွာအနီးမှာခြေဆိုင်တဲ့မြောက်တက်အမတ382အနီးမှာဒီနေ့ကည9နာရီခွဲကနေ10နာရီခွဲလောက်ထိတိုက်ပွဲဖြစ်ခဲ့တာပါ။မယန်းကျေးွာကဥအောင်နူးဆိုသူရဲ့နေအိမ်ပေါ်ကိုလက်နက်ကြီးကြီးစံကျပြီးဥအောင်နူးရဲ့ဇနီးဒေါ်နန်ဘူးလူနဲ့အသက်10နှစ်အရွယ်သားတဦးသေဆုံးသွားခဲ့ပါတယ်။ဥအောင်နူးနဲ့အသက2နှစ်အရွယ်သားတဦးနောက်အသက်65နှစ်အရွယ်ဦးဂျမ်မော်ဒွဲတို့လည်းဒဏ်ရာအပြင်းထန်ရခဲ့ပါတယ်သူတို့ကိုနမတိမြို့နာရေးကူညီမှုအသင်းကမြစ်ချနာစေယုံကိုပို့ဆောင်ပေးခဲ့တယ်လို့လည်းသိရပါတယ်ရှင်ကချင်ပြည်နယ်ကစစ်ပွဲတွေရဆက်ရေးပူတာဟိုဒေသကပိတ်ဆို့ထားတဲ့လမ်းတွေကိုပြန်လည်ဖွင့်လှစ်ပေးရေးကချင်စစ်ပွဲအကျိုးဆက်ကြောင့်ကိုင်စင်းတို့အဆမတန်ကြီးမြင့်လာတာကိုထိန်းချုပ်ပေးရတဲ့ကချင်ပြည်နယ်ပူတာဟိုခရိုင်မှာနေထိုင်ကြတဲ့ဒေသခံပြည်သူ400နီးပါးစုဝေးပြီးတော့ပူတာဟိုမြို့မှာမနေ့ကဆန္ဒပြခဲ့ကြပါတယ်အစိုးရဌာနပေါင်းစုံရဲ့မြို့နယ်နဲ့ခရိုင်ရုံးတွေခြေဆိုင်ရာဟိုခိုအောက်ကျိုင်းရပ်ကွက်ကနေတမိုင်ကျော်ကလောက်ကွာဝေးတဲ့မြို့မဆေးအထိစစ်ရဆေးရေးကုန်စည်နှုန်းကျဆင်းရေးစတဲ့ပိုစတာတွေကင်ဆွဲပြီးတော့ဒေသခံတွေကလမ်းလျှောက်ဆန္ဒဖော်ထုတ်ခဲ့ကြတာပါဒီဆန္ဒပြပွဲကိုပူတောင်မြို့မှာရှိတဲ့ရှမ်းလီဆူရပ်ဝမ်ဂျိမ်းဖော်စတဲ့ရိုးရာစာပေနဲ့ညီညွတ်မှုကော်မတီ၄ခုကဥဆောင်ပြီးတော့တက်ဆိုင်ရာအာဏာပိုင်တွေရဲ့ခွင့်ပြုချက်နဲ့ဆောင်ရွက်ခဲ့တာဖြစ်ပါတယ်ခင်ဗျာလက်ပရောင်းတောင်ကျေးဒီစီမံကိန်းရဆိုင်ရေးဆန္ဒပြတပိတ်စခန်းတွေအကျန်းဖက်ဖြိုခွဲခံရမှုနှစ်လပြည့်အထိမ်းအမှတ်ဖြစ်မင်းကလက်ပရောင်းတောင်ဒေသခံတွေလမ်းလျှောက်ချီတက်ဆန္ဒပြခဲ့ကြပါတယ်ဆန္ဒပြတဲ့သူတွေဟာနေ့လယ်17နာရီမှာတုံရွာတပိတ်စခန်းကစတင်ပြီးချီတက်ခဲ့ကြပြီးလေဘရောင်းတောင်တောင်ကြီးကစီမံကိန်းဖော်ဆောင်နေတဲ့ဝမ်ပောင်းကုမ္ပဏီနဲ့ဥပိုင်ဆောက်လုပ်ရေးလုပ်ငန်းခွင်ရှိမှကျွေးကြော်ဆန္ဒပြခဲ့ကြပါတယ်။ဒီဆန္ဒပြပွဲကိုဒေသခံအာဏာပိုင်တွေကအနီးကပ်စောင့်ကြည့်ခဲ့ပြီးဓာတ်ပုံရိုက်မှတ်တမ်းတင်ခဲ့တယ်လို့သိရပါတယ်ရှင်။အင်္ဂလိပ်ကန်ဟိုတယ်ဆောင်စီမံကိန်းကြောင့်မြေယာသိမ်းခံထားတဲ့အင်ဂျင်ကုန်းကံဘက်ရွာမကြီးရွာတွေကတန်ခါတော်တွေပါဝင်ဒေသခံတောင်သူတွေနဲ့အာဏာပိုင်တွေကြားမှာမနေ့ကပြစ်ပကဖြစ်ပွားခဲ့ပါတယ်။သိမ်းထားတဲ့တာသနိကပိုင်မြေခွက်တွေမှာအာဏာပိုင်တွေကစက်ရန်တရား6စီးနဲ့မြေလာထိုးတဲ့အတွက်ဒေသခံတွေကအဲ့ဒီမြေထိုးဆက်တွေရှေ့မှာထိုင်ချပြီးတားဆီးကန့်ကွက်ရာကပြစ်ပကစတင်ခဲ့တာပါ။ပ
ဖြစ်စင်ကဒီမနက်ကဆယ်နိုင်တော့အချိန်မှာပဲဖို့စတ်ထိုးတဲ့ပြောလို့ကျွန်တော်တို့တက်လာတယ်တက်လာတော့တားဖို့တက်လာတဲ့အချိန်မှာဒီကောင်တွေကရဲဒီခေါ်ပြီးမှအဆောင်ကြက်တင်တယ်လို့ပြီးတော့ကျွန်တော်တို့ချင်းချောက်တယ်ဆတ်ထိုးလိုက်ဆတ်ထိုးလိုက်ဆိုပြီးတော့ရဲကအမိန်ပေးတယ်အဲ့ဒီအချိန်မှာတကယ်တနရောင်းနေတာအဲ့ဒီအချိန်မှာကျွန်တော်တို့အဖွဲ့တွေကပဲဖို့စတ်အောင်ဝင်ခံကြတယ်ကားချီမှလ
ပြီးတော့ဒီမှာလည်းနေဆက်ငိုင်းတွေကလည်း တန်ခါပိုင်မြေခွက်တွေကိုစက်ရန်တရားတွေနဲ့မြေထိုးခဲ့တဲ့အတွက်သာသနာအလံတွေစိုက်ထူပြီးကန့်ကွက်ခဲ့တာကြောင့်တလလောက်လုပ်ငန်းတွေရပ်ဆိုင်းသွားခဲ့ရပါတယ်။ဟိုတယ်ဆောင်စီမံကိန်းကြောင့်မြေသိမ်းခံရတဲ့တောင်သူ83ဦးကိုရှမ်းပြည်နယ်အစိုးရအဖွဲ့ကတုံးနစ်စာတိနံရော်ကြီးပေးအပ်ခဲ့ပြီးမဲ့တောင်သူတချို့ကဒီရော်ကြီးကိုလက်မခံဘဲဆက်ပြီးကန့်ကွက်နေကြတာပါ။အင်းလေးကဟိုတယ်ဆော
ွင်းအပတ်စဉ်ထုတ်မြန်မာတိုင်းစ်ဂျာနယ်ရဲ့စာတီးမှုချုပ်ဩစတြေးလျနိုင်ငံသားမစ္စတာရော့စ်ဒန်ဂလေးကိုမြန်မာတိုင်းစ်ဂျာနယ်ရဲ့ရှယ်ယာအများစုကိုပိုင်ဆိုင်ထားတဲ့ဒေါက်တာတင်ထွန်းဦးရဲ့ဇနီးဒေါက်တာခင်မိုးမိုးကထိခိုက်နာကျင်စေမှုကိုတိလက်ရောက်ကျူးလွန်မှုစတဲ့မှုတွေနဲ့ကြောက်တရမျိုးနဲ့ရဲစခန်းမှာနေရအမှုဖွင့်လိုက်ပါတယ်မလို့မမရဘူးဆိုရင်တော့သူ့ရဲ့အခြေအနေအတိုင်းပဲသွားရမှာပဲကျွန်မ step by step ပေါ့သူဖြည်းဖြည်းပေါ့တစ်ခုပြီးတစ်ခုညှိနှိုင်းပြီးတော့ဟာသူ့အဆင့်နဲ့သူ့ဟာသူ့လောက်သွားမှာပဲကျွန်မကတော့ခြေတော့ခြေလေးပဲ Ross ကိုကျွန်မကုမ္ပဏီဖြေရှားရလိမ့်မယ်ဘာဖြစ်လို့ဆိုရင်ကုမ္ပဏီရဲ့ pension တယောက်ဖြစ်တဲ့ writer ဖွင့်ဝင်တူဦးဖြစ်တဲ့သူကိုကုမ္ပဏီဝန်ထမ်းအများစုရှေ့မှာမခွဲမရဆက်ဆံပြီးတော့ကိုတိလျောက်စော်ကားတဲ့အတွက်ကြောင့် Ross ကိုကျွန်မဝန်ထမ်းအနေနဲ့ဖြေရှားရမယ်အမှုဖွင့်ခံရတဲ့မစ္စတာဒန်ဂလေးကလည်းဒေါက်တာတင်ထွန်းဦးနဲ့ဇနီးကိုအနည်းဆုံးအမှုသုံးခုနဲ့တရားစွဲဆိုသွားမယ်လို့မနေ့နေ့လယ်ပိုင်းကမြန်မာတိုင်းစ်ဂျာနယ်ရုံးခန်းမှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်။မြန်မာတိုင်းစ်ဂျာနယ်အပါအဝင် The Crime Channel, Now Magazine စရှိတဲ့ဂျာနယ်မဂ္ဂဇင်းတွေထုတ်ဝေနေတဲ့မြန်မာ Consolidated Media Limited ကိုအရင်စစ်ဆိုးရလက်ထက်ကတက်မတော်ထောက်လဲရေးဗိုလ်မှူးချုပ်သိန်းစွေရဲ့မိသားစုတွေနဲ့ Australia နိုင်ငံကFECM ကုမ္ပဏီတို့ပူးပေါင်းပြီးတည်ထောင်ခဲ့တာဖြစ်ပါတယ်။2006ခုနှစ်မှာဗိုလ်မှူးချုပ်သိန်းစွေမိသားစုထံကနေဆွဲဆုံမီဒီယာအဖွဲ့ပိုင်ရှင်ဒေါက်တာတင်ထွန်းဦးနဲ့ဇနီးဖြစ်သူဒေါက်တာဒေါခင်မမိုးတို့ကရဲပြောင်းရယူခဲ့တာဖြစ်ပါတယ်။စစ်ဗိုလ်ချုပ်တွေအုပ်ချုပ်တဲ့နိုင်ငံတွေထဲမှာမြန်မာနိုင်ငံရဲ့စာပေလွတ်လပ်ခွင့်ပြည်ပြင်ပြောင်းလဲမှုဟာတိတာထင်ရှားတဲ့အပြောင်းလဲတစ်ခုဖြစ်တယ်လို့နယ်စည်းမခြားသတင်းတောက်များအဖွဲ့ RSF ကဒီကနေ့သတင်းထုတ်ပြန်ပါတယ်။2013ခုနှစ်အတွက်သတင်းလွတ်လပ်ခွင့်အနည်းဆုံးတိုင်းပြည်တွေကိုအဆင့်လိုက်တတ်မှတ်တဲ့အခါမှာမြန်မာနိုင်ငံဟာအဆင့်196ကနေ158အထိတိုးတက်မှုရှိလာတယ်လို့ RSF ကဆိုပါတယ်။စစ်စိုးရလက်ထက်ကဖမ်းဆီးထောင်ချခံခဲ့ရတဲ့သတင်းတောက်တွေနဲ့အင်တာနက်ဘလော့ဂါတွေအခုခါမှာထောင်ထဲမှာရှိမနေတော့ဘူးလို့ဖော်ပြထားပါတယ်။စာပေလွတ်လပ်ခွင့်တင်းကျပ်လျက်ရှိတဲ့စာပေစစ်စစ်ရေးကိုဖျက်သိမ်းခဲ့ပြီးဖြစ်တယ်လို့လည်းဆိုပါတယ်။အစိုးရရဲ့ပြည်ပြင်ပြောင်းလဲမှုတွေထဲမှာသတင်းလွတ်လပ်ခွင့်ကိုဦးစားပေးလာသလိုပြပခြေဆိုင်မီဒီယာတွေကိုနိုင်ငံတွင်းမှာပြန်လည်အခြေချလောက်ကင်ခွင့်ပေးခဲ့တာဟာအထင်ရှားဆုံးအပြောင်းလဲတစ်ခုလို့ဆိုပါတယ်။သတင်းလွတ်လပ်ခွင့်အနည်းဆုံးတိုင်းပြည်တွေကိုအဆင့်တတ်မှတ်ရမှာမြောက်ကိုရီးယားကအဆင့်198တရုတ်က193ဗီယက်နမ်က192နဲ့လာအိုကအဆင့်168နေရာတွေမှာအသီးသီးရှိနေပါတယ်ခင်ဗျာထိုင်းနိုင်ငံတောင်ပိုင်းရတ်နဝိုင်းကျွန်းကိုရိုဟင်ဂျာဒုက္ခသည်200နီးပါးလေနှစင်းနဲ့ရောက်ရှိနေကြောင်းနဲ့ဖန်ကကန်းချီနီးကပရာထုံကျွန်းကိုလည်း180နီးပါးရောက်ရှိလာကြောင်းထိုင်းရေတပ်ဖွဲ့ကဒီကနေ့ပြောပါတယ်ရတနိုင်ကျွန်းကိုရောက်လာတဲ့ဒီဒုက္ခသည်တွေအတွက်အစားအစာရေစတဲ့အခြေခံထောက်ပံ့တွေကူညီပေးဖို့ဆောင်ရွက်နေတယ်လို့ထိုင်းအာဏာပိုင်တွေကပြောပါတယ်ဒုက္ခသည်တွေရဲ့ကျန်းမာရေးအခြေအနေတွေကိုစစ်ဆေးဖို့အတွက်စေကုသရေးအဖွဲ့ကိုဆေးလွတ်မယ်လို့လည်းဆိုပါတယ်ဖူခက်မြို့နဲ့25ကီလိုမီတာကွာဝေးတဲ့ရတနိုင်ကျွန်းဟာနိုင်ငံသားခီးသွားအများစုလာရောက်လည်ပတ်တဲ့နေရာလည်းဖြစ်ပါတယ်ထိုင်းနိုင်ငံကအကြီးဆုံးစတိုးဆိုင်လုပ်ငန်းတစ်ခုဖြစ်တဲ့ 7-Eleven စတိုးဆိုင်တွေကိုမြန်မာလာအိုနဲ့ကမ္ဘောဒီးယားနိုင်ငံတွေမှာတိုးချဲ့ဖွင့်လှစ်သွားမယ်လို့သိရပါတယ်။ဒီစတိုးဆိုင်လုပ်ငန်းတွေကိုထိုင်းနိုင်ငံရဲ့အချမ်းသာဆုံးတထေးကြီးဒါနီချူရာဘန်နတ်ရဲ့ CPO Company Limited ကပိုင်ဆိုင်တာပါ။ထိုင်းနိုင်ငံမှာ2013ခုနှစ်အတွင်း 7-Eleven စတိုးဆိုင်ပေါင်း 9,000 ကျော်၊ 2018 ခုနှစ်မှာဆိုင်ပေါင်း 1,000 အထိတိုးချဲ့ဖွင့်လှစ်နိုင်မယ်လို့ရည်ရွယ်ထားကြောင်းသိရပါတယ်ခင်ဗျာ။
ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရနာခွင့်ပြုပါ။RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်ရှင်။မကြာခင်မိနစ်ပိုင်းတွင်မှာပဲသတင်းဆောင်မတွေကိုဆက်လက်ပြီးတင်ဆက်မှာပါ။RFA ရုံမြင့်တညအစီအစဉ်ကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်။ဝေဖန်ကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါရခင်ဗျာ။ ဒီနေ့တင်ကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုသတင်းဆောင်မတွေကိုထုတ်လွှင့်ပေးဖို့ဖြစ်ပါတယ်ရှင်နိုင်ငံရေးသမားတွေကိုဖမ်းဆီးပြီးနှစ်ရှည်ထောင်ဒဏ်တွေချမှတ်ခဲ့တဲ့အီလက်ထရောနစ်ဥပဒေထဲမှာပါဝင်တဲ့ပြစ်ဒဏ်နဲ့ပြစ်မှုတွေကိုပယ်ဖျက်ပေးမှာဖြစ်ကြောင်းနှီးပညာဒုတိယဝန်ကြီးဦးတောင်းတင်ကပြောလိုက်ပါတယ်အပြည့်အစုံကို RFA ဖွဲ့သားကိုနေမျိုးထွန်းကတင်ဆက်ထားပါတယ်ခင်ဗျာနာအပအစိုးရအုပ်ချုပ်စဉ်ကာလအတွင်း 2004ခုနှစ်ကအမိန့်ထုတ်ပြဋ္ဌာန်းခဲ့တဲ့အီလက်ထရောနစ်ဥပဒေရုပ်သိမ်းပေးရေးအစိုးရကိုမနေ့ကလွှတ်တော်ထဲမှာမြို့သားဒီမိုကရေစီပါတီသစ်NNLD ရန်ကုန်တင်ကန်းကျွန်းမဲဆန္ဒနယ်ကိုယ်စားလှယ်ဦးသိန်းညွန့်ကအဆိုတင်သွင်းခဲ့တာဖြစ်ပါတယ်။အဲ့ဒီအီလက်ထရောနစ်ဥပဒေအရအင်တာနက်သုံးစွဲခဲ့ကြတဲ့ထင်ရှားသူတွေအပါအဝင်နိုင်ငံရေးသမားအများပြားဖမ်းဆီးထောင်ချခံရပြီးနှစ်ရှည်ထောင
ဤပညာဝင်ကြီးဦးတောင်းတင်ကမူအားဖြင့်သဘောတူပေမဲ့အီလက်ထရောနစ်ဥပဒေရဲ့နေရာမှာအစားထိုးနိုင်တဲ့ဥပဒေအသစ်ပေါ်ပေါက်လာခြင်းမရှိသေးဘဲနဲ့မယုတ်သိမ့်တင်နေဘူးလို့အကြောင်းပြန်ပါတယ်။ဒါပေမဲ့အီလက်ထရောနစ်ဥပဒေထဲမှာပါတဲ့ပြစ်မှုပြစ်ဒဏ်တွေဟာသတင်းနဲ့ဤပညာခင့်မှာမလိုအပ်တော့တဲ့အတွက်ပယ်ဖျက်ပေးမယ်လို့အကြောင်းပြန်ပါတယ်။အီလက်ထရောနစ်ဥပဒေယုတ်သိမ့်ရေးအစိုးရတင်သွင်းခဲ့တဲ့တင်ကန်းကျွန်းမြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးသိန်းညွန့်ကလည်းဤပညာဝန်ကြီးဦးတောင်းတင်ရဲ့ပြန်လည်ဖြေကြားချက်ကိုသဘောတူတဲ့အတွက်မဲခွဲဆုံးဖြတ်ကြတဲ့အဆင့်မရောက်ဘဲမှတ်တမ်းတင်ဖို့ပဲဆုံးဖြတ်ခဲ့ကြပါလေ။ဒါကျွန်တော်အနေနဲ့ကတော့ဒီဥပဒေကသတ္တမချင်းလွတ်တော်အထိအတိတ်ထွက်မလာလေးဘူးဆိုရင်လက်ရှိဥပဒေဝဲပေါ့ခန်းစနစ်ကိုအပြစ်မှုနဲ့ပြစ်ဒဏ်တွေကိုပြန်လည်ပြင်ဆင်ဖို့ဥပဒေပြဋ္ဌာန်းချက်ကလည်းဟောဟိုပေါ့တိတိကျကျဖွင့်ဆိုတာမရှိဘူးလူတို့ဆွဲပြီးတော့အပြစ်ပေးလို့ရတဲ့အတွက်ဟောအခုလိုတရားစီရင်စနစ်ရဲ့เนาะအဂတိ၄ပါးမကင်းတဲ့အချိန်မှာဒီလိုပြဋ္ဌာန်းချက်မျိုးကအင်မတန်အန္တရာယ်ကြီးတာပေါ့အဲ့ဒီအီလက်ထရောနစ်ဥပဒေရုပ်သိမ်းရေးအစိုးရတင်သွင်းတာကိုရောအဲ့ဒီဥပဒေကိုပြင်ဆင်ပြီးအစ်စ်ပေါ်ထွက်လာရင်ဖျက်သိမ်းမယ်ဆိုတဲ့အကြောင်းပြန်ကြားချက်ကိုရောအင်တာနက်သုံးစွဲသူတွေမီဒီယာသမားတွေကကြိုဆိုကြပါတယ်ဒီဥပဒေဟာကျွန်တော်ဒီခက်နဲ့မစီလျော်တော့တာတော့အမှန်ပဲဒါကြောင့်မို့လို့ကျွန်တော်တို့ဒီဘက်ဒီဆက်သွယ်ရေးနဲ့သတင်းချက်လက်ဒုတိယဝန်ကြီးဆရာဦးတောင်းတင်ဆွေးနွေးသွားတဲ့ဟာပေါ့ဒါတော့ကျွန်တော်ပြုပြင်ရမှာတော့အမှန်ပဲဒီ IT လုပ်ငန်းရှင်တွေပညာရှင်တွေတော့ပြပသူတွေပါပါဝင်ပြီးတော့မှတိထက်ပိုကောင်းတယ်ပေါ့နော်ဒီတက်မှာဒီတက်မှာဟိုမကောင်းတဲ့ဒီဟိုအနှုတ်လက္ခဏာဆောင်တဲ့ဟာတွေကိုကျွန်တော်အနေနဲ့ရှော့ချပြရမယ်နောက်ပြီးတော့မှလူငယ်လူရယ်တွေကိုပို့ပြီးတော့မှတီထွင်စမ်းသပ်မှုတွေဖြစ်စေတဲ့ဒီဥရေရအထောက်အပံ့တွေကိုကျွန်တော်ပို့ပို့ထည့်သွင်းပြီးတော့မှကျွန်တော်ဒီဘက်ဒီ21ရာစုရောဒီဟာဒီခေတ်ကာလနဲ့ရောကိုက်ညီတဲ့ဥရေမျိုးကိုတော့အမှန်တကယ်ပြင်ဆင်တဲ့နယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်။အဲ့ဒီအီလက်ထရောနစ်ဥပဒေကြောင့်ကိုမင်းကိုနိုင်အပါဝင်88မျိုးဆက်ကျောင်းသားတွေဇာကနာခေါ်ကိုသူရကိုစောတက်ထွေးအပါဝင်မီဒီယာသမားတွေနဲ့နိုင်ငံရေးသမားအများအပြားဖမ်းဆီးခံခဲ့ကြရပြီးနှိရွှေထောင်ဒဏ်တွေချမှတ်တာခံခဲ့ကြရပါတယ်။ဒါကြောင့်နာအဖအစိုးရကအမိန့်ထုတ်ပြဋ္ဌာန်းခဲ့တဲ့အဲ့ဒီဥပဒေဟာသတင်းနဲ့မီဒီယာတိုးတက်လာတဲ့ခေတ်မှာလွတ်လပ်စွာရေးသားပြောဆိုခွင့်ကိုပိတ်ပင်တဲ့အနေနဲ့နိုင်ငံရေးသမားတွေမီဒီယာသမားတွေကိုဖမ်းဆီးဖို့ရည်ရွယ်ခဲ့တာလို့အများကယူဆနေကြပါတယ်ခင်ဗျာ။နိုင်ငံတော်ဝန်မှာတက်ပိုင်မြေဆိုပြီးတင်ဆက်ထားတဲ့လေယာဉ်မြေတွေကမလိုအပ်ပဲတင်ဆက်ထားတဲ့လေယာဉ်မြေတွေကိုပြန်လည်စီစစ်ပြီးမူလပိုင်ရှင်လေသမားတွေကိုပြန်ပေးဖို့ရှိတယ်လို့
လွတ်တော်လယ်ယာမြေတင်ဆက်ခံရမှုစုံစမ်းရေးကော်မရှင်ကပြောပါတယ်လယ်ယာမြေစုံစမ်းရေးကော်မရှင်နဲ့ကာကွယ်ရေးဝန်ကြီးဌာနတာဝန်ရှိသူတွေနှစ်ရက်ကြာဆွေးနွေးကြပြီးတဲ့နောက်မှာအခုလိုသဘောတူခဲ့ကြတာပါအပြည့်စုံကို RFA ဖွဲ့သားကိုနေရင်ကျော်ကစူးစီးတင်ပြထားပါတယ်ရှင်တိုင်းနယ်ပြည်နယ်အသီးသီးမှာတပ်နဲ့တိစောက်ဖို့ဆိုပြီးတင်းစီခံထားရတဲ့လယ်မြေတွေနဲ့ပတ်သက်လို့တိုင်ကြားထားတဲ့ကိစ္စတွေကိုပြည်တော်စုလွှတ်တော်လယ်ယာမြေတင်းစီခံမှုကော်မရှင်အဖွဲ့နဲ့ကာကွယ်ရေးဝန်ကြီးဌာနကတွဲဘက်စစ်တောက်ချုပ်တို့နေပြီးတော့မှဇန်နဝါရီလ28ရက်နဲ့29ရက်နှစ်ရက်ကြာဆွေးနွေးခဲ့ကြပါတယ်။အဲဒီမှာနောက်ပိုင်းတပ်နဲ့တိစောက်ဖို့လယ်မြေတွေသိမ်းမယ်ဆိုရင်လယ်မြေကာလပေါက်စေးနဲ့ပြန်ပေးမယ့်အစီအစဉ်တွေရှိပြီးအခုအထိကဆွေးနွေးကြတဲ့စစ်တပ်ကမလိုအပ်ဘဲသိမ်းထားတဲ့လယ်ယာမြေတွေကိုပြန်လည်စီးစစ်ပြီးတောင်သူလယ်သမားတွေစီကိုပြန်ပေးဖို့လည်းသဘောတူခဲ့ကြပါတယ်။အခုတိုင်ကြားရတဲ့အမှုပေါင်း428မှုကိုကာကွယ်ရေးဝန်ကြီးဌာနကစီစစ်ပြီးဆောင်ရွက်နေတယ်လို့ကာကွယ်ရေးဝန်ကြီးဌာနရဲ့တွဲဘက်စစ်ထောက်ချုပ်ဗိုလ်ချုပ်မင်းနိုင်ကပြောပါတယ်။ဇန်နဝါရီလ3ရက်နေ့မှာပြည်အောင်စုလွတ်တော်လယ်ယာမြေနဲ့ခြားမြေများသိသိခံရမှုတွေကြောင့်ပြည်သူတွေနဲ့နာမှုရှိရစေရေးအတွက်အစိုးရရဲ့ကော်မရှင်ဖွဲ့စည်းပြီးတော့ကဒါကြောင့်တို့ရဲ့အိုင်လာဒီတော့မှာတက်လေဒီဘက်ဆက်ပဲဆက်စည်းပြီးတွေးရှိချက်ဒီပုံမှာဒါကျွန်တော်တို့ဒါပေါက်ပြီးတို့ရတယ်ပြီးတော့ဒါကျွန်တော်စရော့ချုပ်ကြီးစီကိုဒါကျွန်တော်အကြောင်းကြားစာနဲ့ဒီကျွန်တော်ပြဿနာတွေလုပ်ပြီးရှင်းပေးဖို့ဒါလေးကျွန်တော်စီရောက်ရှိလာပါတယ်အဲ့တော့ဒီဖွဲ့တွေအားလုံးပေါ်ဒီကျွန်တော်တို့ဖွဲ့ဆက်ဖွဲ့တဲ့တိုက်လံပြီးတော့မှာဒီတိုက်ဒေသကြီးတွေအသီးသီးမှာကျွန်တော်တို့လှည့်ပြီးတော့ဒါစင်းစရာတွေပေါက်ယူတွေးရှိမှုတွေပေါ်မှာဒါကျွန်တော်တို့တွေနဲ့ဒါရောက်ဖြည့်ရှင်းနိုင်မှုအတွက်ကျွန်တော်လည်းဒီရရှိတဲ့အချိန်လေးတွင်းမှာပေါ့ကျွန်တော်တက်နေတဲ့ဆက်ဆံရာကျွန်တော်တိုင်းဒေသကြီးတွေမှာရှိတဲ့တိုင်းစစ်ဌာနချုပ်တွေရတယ်ကျွန်တော်စစ်တော့မာလန်တောင်ထမ်းဆောင်နေတဲ့ဒါရရှိမှုကိုကျွန်တော်ခေါ်ယူပြတ်ပါတယ်ခေါ်ယူပြီးတော့မှလက်ရှိဒါလော်ဒီယန်နေပြီးပို့လိုက်တဲ့တိုင်းစာရေးသွက်တွေပေါ်မှာဒီဒီဒါကျွန်တော်တို့အကြမ်းကြီးစစ်ဆေးပါတယ်လေယာမြေတင်းစီခံရမှုကော်မရှင်ကိုတိုင်ကြားလာတဲ့အမှုတွေကိုစီးစစ်တဲ့အခါသက်ဆိုင်ရာဌာနတွေမှာလေမြေပိုင်ဆိုင်မှုစီရင်အတိအကျမရှိတဲ့အခါဖြည့်ရှင်းရခက်တဲ့အခြေအနေတွေကိုလည်းတွေ့ရတယ်လို့စုံစမ်းရေးကော်မရှင်ဥက္ကဋ္ဌဦးတင်ထွတ်ကပြောပါတယ်။အကြေရမ်းကြတော့တော်တော်များများရတယ်လို့။ဒါပေမဲ့ဖြည့်ရှင်းဥသိဌာနတို့တည်တော်ဥသိဌာနတို့မှာဒါရီကတည်တော်မြေဒီလိုမြင်ရင်အဲ့ဒီဟာတွေကဒီနေ့ကျွန်တော်တို့ရဲ့ကော်မရှင်ကိုတိုင်တဲ့တိုင်လာနေတဲ့မှာအဲ့ဒါတွေအများစုတော်တော်များများဖြစ်တာ။ဒီကြီးတဲ့မြေပေါ်မှာအကွဲလို့နေတဲ့မြေဒီမှာမှာတော့ဦးဇော်မလေးတကယ်လုပ်နေတယ်။ဒါပေမဲ့နိုင်ငံတော်ရဲ့ဒီစည်းတန်းလာမှာစီးမဟုတ်။ဒါ့အပြင်မြေသိမ်းလိုတဲ့နေရာတွေကိုလည်းသိမ်းလိုတဲ့အကျိုးအကြောင်းတွေကိုဖော်ပြပြီးအများပြည်သူသိအောင်ဥပဒေကြောင်းအရဖော်ပြပေးဖို့လည်းလိုမယ်လို့အခုလိုကော်မရှင်အဖွဲ့ဝင်တွေကလည်းဥပဒေရှုထောင့်ကနေတင်ပြဆွေးနွေးခဲ့ကြပါတယ်။ကျွန်တော်တို့အခြေခံဥပဒေရဲ့အခြေခံမှုတယောက်ကတော့လွှဲပြောင်းပေးတဲ့ပစ္စည်းကြီးလွှဲပြောင်းနိုင်တဲ့ပစ္စည်းမဟုတ်ရင်လွတ်ပြောင်းပေးသူဒီလွတ်ပြောင်းနိုင်ခွင့်ရှိသူမဟုတ်ရလွတ်ပြောင်းခံယူသူဒီလွတ်ပြောင်းခံယူနိုင်သူမဟုတ်ရလွတ်ပြောင်းရင်တရားဝင်မဟုတ်ပါတရားလွတ်ပြောင်းရင်တရားမဝင်ဘူးဆိုရင်တော့အဲကျွန်တော်တို့ဆက်ပြီးတော့ကဘာတွေဖြစ်ပေါ်မလဲလွတ်ပြောင်းစရာမူလကပဲအဲသိမ့်ယူတဲ့နေရာမှာစဉ်းစားကြမသိမ့်ယူတယ်ဘူးပြန်လာလည်းမရှိဘူးပုံစံတရားလာလည်းမရှိဘဲနဲ့တော့ချက်သိမ့်ယူတော့ချက်လွတ်ပြောင်းတယ်ဆိုရင်အဲလွတ်ပြောင်းမှုတွေဆက်ဆက်လာတော့တရားဝင်မဝင်ဆိုတာတော့ကျွန်တော်တို့ပြည့်ရှိတဲ့အပေါ်မှာလူကြည့်ပြီးတော့ဥပဒေကြောင့်ဆိုင်ရာတုံ့ပြန်တဲ့ကြောက်ပါတယ်လို့ဧည့်သည်တို့ဆင်ခါလေယာမြေတင်းစီမှုနဲ့ပတ်သက်ပြီးဆွေးနွေးချက်တွေကိုပြည်တော်စုလွှတ်တော်လေယာမြေတင်းစီခံမှုစုံစမ်းရေးကော်မရှင်ကမကြာခင်သတင်းထုတ်ပြန်ပေးမယ်လို့လည်းပြောပါတယ်ခင်ဗျာသမရာဦးသိန်းစိန်ဆိုးဝါတက်လာပြီးနောက်ပိုင်းမြန်မာနိုင်ငံမှာစီးပွားရေးပြည်ပင်ပြောင်းလဲမှုတွေနဲ့အတူပွင့်လင်းလာတဲ့နောက်ဆုံးပေါ်စီးပွားရေးဈေးကွက်တစ်ခုကတော့ကားရောင်းဆိုင်တွေရာနဲ့ချီပြီးပေါ်ပေါက်လာတာပဲဖြစ်ပါတယ်။ RFA သတင်းတောက်ကိုတီဟာထွန်းကစူးစီးတင်ပြထားပါတယ်ခင်ဗျာ။သမရာဦးသိန်းစိန်ကောင်းဆောင်နဲ့ဆိုးဝါတက်လာတဲ့နောက်ပိုင်းစီးပွားရေးပြည်ပင်ပြောင်းလဲမှုတွေနဲ့အတူမြန်မာနိုင်ငံမှာပွင့်လန်းလာတဲ့နောက်ဆုံးပေါ်စီးပွားရေးဈေးကွက်တစ်ခုကတော့ကားရောင်းဆိုင်တွေရာနဲ့ချီပြီးပေါ်ပေါက်လာတာပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာလွန်ခဲ့တဲ့ဆယ်စုနှစ်ကာလတွေကကားတစီးရဲ့တန်ဖိုးဟာတိန့်ထောင်ခန်းရှိတာကြောင့်တာမန်အလေလဲလူတန်းစားတွေအတွက်ကားဝယ်စီးနိုင်မှုဆိုတာအိမ်မက်တစ်ခုလိုဖြစ်နေခဲ့တာပါ။ဒါပေမဲ့ဒီကနေ့အနေထားမှာတော့ကားတစီးရဲ့တန်ဖိုးဟာအမျိုးအစားလိုက်တိန့်ရာခနန်းနဲ့ရနိုင်တာကြောင့်
ကားဝယ်စီးနိုင်တဲ့သူတွေတိုးများလာတာကိုလည်းတွေ့နေရပါတယ်။ကားဝယ်ယူသူအများစုဟာကားရှိုးရွန်းလို့ခေါ်တဲ့ကားရောင်းဆိုင်တွေကိုအဓိကအားပြုနေရတာဖြစ်ပြီးဒီကနေ့ရန်ကုန်မြို့ကကားရောင်းကုမ္ပဏီပေါင်း120ကျော်မှအများစုကဂျပန်နိုင်ငံကတင်သွင်းတဲ့တပတ်ရစ်ကားမျိုးစားတွေပဲရောင်းချနေတာဖြစ်ပါတယ်။ဥရောပနဲ့အမေရိကန်ကတင်သွင်းတဲ့ကားရောင်းဆိုင်ကတော့အနည်းငယ်ပဲရှိနေတာပါ။လက်ရှိရန်ကုန်ကားလော့ကဈေးကွက်အနေထားကို Farmer Auto Car Showroom ကအမှုဆောင်အရာရှိချုပ်ဒေါက်တာဆိုးထွန်းက RFA ကိုအခုလိုရှင်းပြပါဗျာ။အများစုသုံးတဲ့ဟာတပြေးပြေးနဲ့ကျွန်တော်တို့ကအောက်ခြေလွန်းစားပဲရောက်လာတဲ့အတွက်ကြောင့်မလို့အကြမ်းမင်းကတော့ဒိန်းဒီယာနဲ့150ကျန်ကားလောက်ကိုသုံးတာများတယ်။နောက်တစ်ခုကားဆိုရင်လည်းစီစားတက်တာလည်း 1300cc ကားမျိုးပေါ့နော်။အဲလိုသုံးတယ် model နဲ့စီစားတက်တာလည်းကားတွေတော့ပိုပြီးရွေးချယ်တယ်။နောက်တစ်ခုကဒါတစ်ချက်ပြန်စဉ်းစားရတာတော့ရင်ရောက်ပေးဆုံးမှုလည်းပါတော့ပေါ့နော်။ဒါလည်းစဉ်းစားတဲ့ခါကျတော့စီစားများတဲ့ကားတွေပေါ့ယူရိုကားတွေအမေရိကန်ကားတွေတော့ခုနအင်ဂျင်ပေါ်အကြီးရဲ့ကားတွေတင်းတင်းလေးတွေတွေ့တော့တော့ခက်ခဲတွေ့တဲ့နေ့လို့ပဲပြောအောင်ဖြစ်တယ်ဝင်းနဲ့စမ်းပွင့်အောင်မြင်ကားရောင်းဆိုင်ကဒါရိုက်တာဦးတောင်းနိုင်စုကတော့လက်ရှိမြန်မာနိုင်ငံကိုတင်သွင်းတဲ့ကားအများစုဟာဂျပန်နိုင်ငံကလေလံဆဲတင်သွင်းတဲ့ကားတွေပဲဖြစ်တာကြောင့်ကားဝယ်စီးတဲ့သူတွေမဖြစ်မနေတည်ထားဖို့လိုမဲ့အချက်တွေကိုအခုလိုပြောပါတယ်အခုကျွန်တော်တို့အယောင်းစင်တာတွေကဒီလိုမျိုးမတိနားမလဲတဲ့ဒီကားကတ်ဝယ်တဲ့ customer တွေကိုပထမဦးဆုံးကားဆိုတာဘာလဲဆိုတဲ့ knowledge ကိုကျွန်တော်တို့ကအရင်ပြီးဖို့လိုတယ်ကျွန်တော်တို့အယောင်းစင်တာတွေအနေနဲ့ကကြတော့ဂျပန်လေလံမှာဝယ်တဲ့ကျွန်တော်တို့ကားရဲ့ export certificate ခေါ်တဲ့ကားရဲ့မှတ်ပုံတင်ပေါ့ကားတစ်စီးကိုဘယ်နေရာတွေမှာကျွန်တော်တို့အနာရှိတယ်ဆိုတာကိုထောက်ပြတဲ့ဒီကားရဲ့မှတ်ပုံတင်ပုံစံမျိုးရှိပါတယ်ဒီကားကတော့ဘလို့အဆင့်ရှိပါတယ်တန်ကြီးအဖြစ်ဒီကားကတော့ဟိုမှာဝယ်ရင်ဘလောက်ရှိပါတယ်ဒီမှာကျွန်တော်တို့နိုင်ငံတော်သတ်မှတ်တဲ့အတိုင်းဘလောက်ရောင်းပါလဲဆိုပြီးမှကျွန်တော်တို့ကရှင်းပြပြီးမှရောင်းရတယ်အဲ့လိုမှလည်းဝယ်တဲ့လူကလည်းစိတ်ချမ်းချမ်းသာသာနဲ့စိတ်ချယုံကြည်စိတ်ချမှုနဲ့တော့ဝယ်သွားမယ်ကားရောင်းဆိုင်တွေလက်ရှိကျင့်သုံးနေတဲ့ဘန်တွေနဲ့ချိတ်ဆက်ပြီးအရေးကြရောင်းချမှုမှာအခက်အခဲတချို့ရှိတဲ့အပြင်မြန်မာနိုင်ငံကလူအများစုဟာအခြေခံလူတန်းစားတွေပဲဖြစ်တဲ့အတွက်တိုင်းပြည်ရဲ့စီးပွားရေးတိုးတက်မှုနဲ့ကားရောင်းဝယ်ဈေးကွက်ဓာတ်ရဆက်ဆက်မှုရှိနေတယ်လို့ကားရောင်းချသူတွေကပြောပါတယ်။ကားဈေးကွက်တဲ့ဆိုင်ကျွန်တော်ရဲ့တိုင်းပြည်ရဲ့စီးပွားရေးတိုးတက်ကောင်းမှုအဓိကကြတယ်။ဒါပေမဲ့လူတွေရဲ့ purchasing power ခေါ်တာပေါ့။သုံးဆွဲနိုင်တဲ့အားအပေါ်တက်လာမှာနော်။လက်ရှိကဒါတွေတက်မလာတော့ကြောင့်မလို့ကျွန်တော်ကရောင်းလိုအားနဲ့ဝယ်လိုအားမမျှဖြစ်နေ။ရောင်းခြင်းနဲ့လူများကဝယ်မဲ့လူကမရှိဘူး။ဝယ်လူမရှိဘူးဆိုတာလေဝယ်နေတဲ့အားမရှိလို့ပေါ့နော်။အရင်ဆုံးကစားဖို့တော့နေနေဖြစ်နေရဲ့ဘဝပေါ့နော်။လူတွေတန်းစားရဲ့ကားစီးနိုင်မှုဆိုတာလေခုနကပြောသလိုပေါ့။ကြားရလားကဘလောက်လဲပြန်မေးရမယ်။ကျွန်တော်ဟာပဲရှိရောင်းမှုအတွက်ဗန်နေနဲ့ချိန်ဆက်ရနေမှာအဓိကပြဿနာတွေအရောတွေ့တယ်။ဒါတော့၅သိန်းသွင်းမှုအတွက်ဟာပဲရှိဆိုသူ့မင်းလားသား၅သိန်းဝင်ဖို့ဇတိကမပြနိုင်ဘူးနော်။၅သိန်းဝင်တဲ့အထောက်အထားကိုပြခိုင်းတယ် evidence ဆိုဒီကမပြနိုင်ဘူးဖြစ်တယ်။မပြနိုင်ဘူးဆိုတာလားသားသူတော်ပြောနေပေါမောခါတယောက်တော့မပြနိုင်ဘူး။ကားဝယ်မယ်ပေါမောခါတယောက်ဒါတော့သတိရှိသောင်းဝင်တယ်။ဆိုတော့ဗန်အောင်သွင်းက၅သိန်းဆိုဗန်က reject လုပ်တယ်ပေါ့။ဟာပဲရှိဘလို့မဖြစ်နိုင်ဘူးဒါမျိုးပဲနော်။အဲကျွန်တော်တို့ကဒါတွေကိုအများကြီးလက်ရှိလုပ်ကိုင်နေနေရမှာတွေ့ကြုံရတယ်မနက်ငယ်မှာကားတင်သွင်းခွင့်နဲ့ပတ်သက်လို့အော်တိုမိုဘိုင်းဥပဒေမူကြမ်းကိုမကြမီအစိုးရကရေးဆွဲဖို့ရှိနေပြီးကားရောင်းဆိုင်တွေရေရှည်ရပ်တည်နိုင်မယ့်အရေးဟာအဲ့ဒီဥပဒေရဲ့တည်ငြိမ်ခိုင်မာမှုအပေါ်မူတည်နေတယ်လို့ကားရောင်းဝယ်ရေးလုပ်ကိုင်နေသူတွေကပြောပါတယ်ခင်ဗျာပေးဆောင်ရတဲ့အခွင့်အခတွေရှော့ချခဲ့ရင်ဆိုတဲ့အတွေ့တစ်ခုပုံစံကားကြီးဆိုတဲ့ဆလက်ရဲ့ဈေးနှုန်းဒီဈေးနှုန်းရဲ့မငြိမ်မသင့်ဖြစ်မှုကြောင့်မို့လို့ကားရဲ့အရှုံးအမြတ်နဲ့ကားတံမိုးရဲ့အတက်အကျဖြစ်ပေါ်လာတဲ့အတွက်ကစတမာတော်တော်များများကဒီနှစ်ခုပေါ်မှာစိုးရိမ်နေပါတယ်အဲ့ဒီစိုးရိမ်စိတ်ကိုလည်းဖြေဖြောင်းနိုင်ဖို့အတွက်မော်တော်ယာဉ်နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေဒီဝန်ကြီးဌာနတွေကနေပြီးမှညှိနှိုင်းပြီးမှသူတို့ဒီအရာတွေကိုပြုပြင်ပြောင်းလဲလုပ်ဖို့တော့ဆွေးနွေးနေကြတယ်လို့ကျွန်တော်တို့ကြားသိရပါတယ်ဒါလက်ရှိတော့ကျွန်တော်တို့အတိုက်တွန်းပါတယ်ဒီအော်တိုမိုဘိုင်းပေါ်လစီတစ်ခုကိုအကောင်တွေဖော်ဖို့ဆိုပြီးတော့ဒါလည်းစီးပွားကူးစက်ဝန်ကြီးဌာနအနေနဲ့ဒါမကြခင်မှာပဲရေးဆွဲဖို့လုပ်နေပါတယ်ကျွန်တော်တို့အတိုင်းမှာလက်ရှိဒီမှာတော့ automobile policy မရှိသေးတဲ့အကြောင်းမလို့ကျွန်တော်ကဒါကိုလည်းအများဆုံးဇွေရေးဆွဲဖို့လို့ရေးဆွဲတဲ့နေရာမှာလည်း setter အားလုံးပေါ့ပညာရှင်ကြီးပဲဆွဲလို့လည်းမရဘူးလက်တွေ့လုပ်တဲ့လူမှပါရင်တော့ဒီဟာအသုံးဝင်မှာမဟုတ်ဘူးကျွန်တော်တို့သွားမှာဘယ်လိုသွားမှာလဲဘယ်လိုပြောင်းလဲဖို့လုပ်မှာလဲဘယ်ချိန်ကျရင်ဘယ်လိုပြောင်းမှာအဲ့လိုမျိုးပဲနဲ့ကျွန်တော်ကခဏခဏချိန်လုပ်မယ်ဆိုရင်လည်းဒါပြဿနာရှိနိုင်တယ်ဒါကျွန်တော်တို့အနေနဲ့ဟိုလုပ်ချင်တဲ့ plan ကိုတေချာဆွဲပြီးတော့ automobile policy တကူဆွဲမယ်let's တွေ့ကြတဲ့ action plan အခုရေးဖို့လိုမယ်လို့ကျွန်တော်တို့ထင်ပါတယ်အခု
ုဆက်ပြီးကရင်တိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးမှာပါ။ကရင်ပြည်နယ်ဖပုံခရိုင်အတွင်းကကျေးရွာတွေမှာစေဝါကူတာဖို့အတွက်အဓိကအားထားနေရတဲ့ကရင်ရိုးရာဆေးမြစ်ကြောင်းကိုမြန်မာဘာသာစာတမ်းထုတ်ပြီးတင်ပြထားပါတယ်ရှင်။တော့ဘွေကမလဘကွာရဖို့ခဲလသေး RFA ဝဒဂလူတူအကွဲဟူဖလာတော့ဝဲအီမီ RFA ကညောအကွဲဟူဖလာနေလောတမီတမီမပန်တန်နေဟန်ဒီဘွာလဲလူချီလေးယံဘွာခတိဝလဘဝချောနေဟကေဝပကဒဲခွီချီခောမလောနေလောမချီခမ်းမဖေးပတောတာနေတာနေအမနေဝါကြနေလောတကောမြထော်လဲမနေဝါနဲလာလအန်ဒီဒူနေဝါသောက်ခလာမာဒတသဒီဒီအပွားလဲအလက်ကလောရနပေါ်ချော်ဘီလောဖလဒီအပွားကျန်စစ်စစ်ဝါကြလဲတရခဲနေညနေတဒူနေလောစစ်သွေးလောနေစီဝီလီလောနေကိုဖူးနေအိုကျွတ်တချင်းကဖူးတာချမ်းကဖူးတာချာကစီနေအိုဆွေတောနာနဲ့ကစီညာဝဲဒပ်ကစီကူပဘာမီပကူအာတန်ကစီသေးဝတ်တဲ့နဲ့အာကေဟမနေဖော်လာအမလည်းတနနာအဆုဒေခနေဝဲဝေမမနာဟိဝဲလေရေချင်ဖပကနေပစူအလကစီယာကနေတဘလုကလူညာနောစူအစေဖဘခလတဘဒဘတိတညောထလောလာနေသူကဒေဝဘီချထောင်းဒါခင်းနေနေမင်းပဖာဟောရနာရူတီတဲ့ခါနယ်လားကဲဟာကစီလီပဖာနဲ့ပကလလိုခရဝင်းကပြည့်ဝလာဘင်းနဲ့ခလာပကေဖောက်တယ်တဟာအပကောအမီလတပ်လက်ခွာမှာအကြီးဝဲလောပေါ်မြာဆွေထီးတကြီးပါတော့အဆီကမာထီးကမာလားအခလာရဲ့တခါကိခါဒီမှာရောแต่เคยเศร้าว่านะตัวเลื่อนแต่ก็คุยชีลาคลาคลาหลิวเองที่มีมีนาตีเนี่ยคลาอลูซ่ามาอลูที่เธอนี่เลยเคยเนี่ยบอกว่าเลิกตอนเนี่ยแล้วเนี่ยว่าตัวเลิกชีเชื่อว่ามาก็มัวมาเป็นไม่เป็นมาก็มัวกับโอ้ปกล้อเนี่ยอันเดียวก็คลาแต่เก็บลื้อเลยดูพอตัวพอก็เลิกအပ်တလဘူလချေချလာဝဲစမကချာခူမအောင်ဒခင်းနေလမင်းနေအဝပုကဲဝဲချခူလုကလာအနာပေမကတိကလာနေအဝရနနတကမနာအိုအခုနေအမဲသူလဲစီဝါချေတာတကမထင်းချာရမနာဂေတနာလဲဟိဝဲမဲတနေဝကလာဒီဝါတမချေညညဝလာရေးစင်းနဲ့အရကေဝဖေဟောဝါဖေတဟေကရူတဲ့ဒုစကချာဟုန်းဒလတကလလကချတေဗနဲ့ဟေဟိပူကပူကမလစင်ရထဲဒါပလဝန်လာသူဝဲဒုနဲ့ဟေတဲ့လာဝေဝနဲ့အတံပလောဝန်ဒါဘဘလူဘပူလာဝန်ဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာရင်ပြည့်စုံပါပြီခင်ဗျာကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ပါစေရှင်